channel like and subscribe လို့ ဖို့မမေ့နဲ့အောင်နော် ပရိသတ်များအားလုံးမင်္ဂလာပါရှင် Star Channel ရဲ့မွေးနေ့စုတောင်းအစီအစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကိုကြိုဆိုလိုက်ပါတယ် Star Channel ရဲ့မွေးနေ့စုတောင်းအစီအစဉ်ကတော့မင်္ဂလာရှိလိုက်မွေးနေ့ရဲ့ညလေးမှာကိုချစ်ခင်ရဲ့မိသားစုတငယ်ချင်းမိတ်ဆွေတွေအတွက်မွေးနေ့စုဝင်လာပြီးပို့လို့ရစီစီလေးဖြစ်ပါတယ် Today, August last year, Nigaro, Pray that a chit or made the media to oop yet, made me Lee Sung Kyung yet. Those are the big way near chip by. Lee Sung Kyung or weightlifted furry can put to oop in a tea jam. A majority king are it, children stars to a dramatic track here by the day. Lee Sung Kyung or Tango goes there, August last year, young people in a Korean no one with Pakayaba. And you can look at a guru, the township who name up. ဒီဒေတာတွေမော်ရယ်တင်ဝဲတစ်ခုမှာပါဝင်ရှင်ကြရင်လည်းမော်ရယ်အဖြစ်နဲ့စတင်ပါဝင်လာခဲ့ရဖြစ်ပါတယ်။2010လေးမှာတော့ Is Okay ဒီဆောင်ချောင်းကဝေးလစ်ဖရီကင်ဖို့သူကဒရက်ဖတ်တီဥဆောင်ရဲ့ဖြစ်တယ်လို့လေဗာမေးဂျီလည်းဖြစ်ကြတဲ့မင်းသားနန်ကျူပြောနေလဲတွေ့ခဲ့ပူလာဖြစ်ပါတယ် Happy birthday to you Happy birthday to you Happy birthday Happy birthday Happy birthday to you Happy birthday ပါမင်းသမီး လီ ဆောင်ချောင်း၏ ชีเซียเมอะนิปัญญาคีแลมาแลปูมูเผาผิวภิ่ออามเยมูริแลสะตะยาชิไดมาซีโลสตาร์แชนเนลกานีภิ่อสุมกอกต้าเมไลไปปริตตะโดกากูจิคินยาเดมิตาสุตังเงเจเมซวยริอะตวะมวนิสุมมุนลาเปโปจินเนซวยริเนาะตาวโซโลดีนีเยตาวโซโลดีเยอะนิเนเยไลซาวินิชิเยอะนิเนเยไลซาอะตะอะลาตะโปงาโปงเนอะดูสตาร์แชนเนลเฟซบุ๊กเพจเยเมสเซนเจอร์มาแลยาตาวโซไลไป မွေးနေ့စမော်လာရီကိုအချက်အလက်ပြေဆုံးစွာနဲ့မွေးနေ့မရောက်ခင်တုံးရအလိုကြိုတင်ပေးဖို့ကြောင့်ကိုလည်းပရိသတ်တွေအားလုံးကိုမိတ္တရဲ့ခံချင်ပါရဲ့ရှင်ဒီနေ့မှာကြာရောက်တဲ့မွေးနေ့ရှင်တွေအားလုံးပဲဒီနေ့မွေးနေ့ကစပြီးတော့စိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြေဆုံးပြီးတော့မွေးနေ့တိုင်းကိုပျော်ရွှင်စွာနဲ့ခက်တန်းနိုင်ပါစေလို့စားချင်တဲ့ကနေပြီးတော့ဆုမကောင်းတောင်းပေးလိုက်